ဒီဇင်ဘာလ3ရက်နေ့မှာကြာရောက်တဲ့ပြည်ပဆိုင်ရာမတန်ဆွမ်းသူများနေအခမ်းအနားကိုကြိုးစိုးဂုဏ်ပြုသောအဖြစ်နှွေမာ2ရက်နေ့မှာတောင်ကြီးမြို့ကျုကင်းသာပန်းချံမှာပြည်ပဆိုင်ရာမတန်ဆွမ်းသူများနေအခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုတော့တောင်ကြီးမြို့နယ်အတွင်းမှာရှိတဲ့မတန်ဆွမ်းသူများမိသားစုဝင်များနဲ့အထူးလေးကျင်ရေးစင်တာအကြောင်းများမှလူကြီး200ခန့်တက်ရောက်ခဲ့ကြပါတယ်။အဆိုပါပွဲကိုထူးပေါင်းနေရှင်နဲ့ကမ်းလက်မြစ်တာအဖွဲ့တို့မှဥဆောင်ကျင်းပပေးခြင်းဖြစ်ပြီးချုံကင်းသာပန်းချံတွင်လည်းကျင်းပခွင့်ရရှိခဲ့ကြောင်းအခမ်းအနားမှာမတန်ဆွမ်းသူများမှတီးဝိုင်းနဲ့ဖျော်ဖြေခြင်းသရှင်များတီးဆိုဖျော်ဖြေခြင်းနဲ့ကပြခြင်းရန်ကုန်မတန်ဆွမ်းအသင်းကျုံးမှအမှုဆောင်ကော်မတီဝင်မြမအော်ဒီစင်အသင်းမှဒုဥက္ကဋ္ဌဒေါ်ဆန်းဆန်းမြမအမှားစကားပြောကြားခြင်းကမ်းလန့်မြတ်တာအဖွဲ့မှကျေးဇူးတင်စကားပြောကြားခဲ့ပါတယ်ဒီနေ့ဒီဆိုင်ရာမတန်ဆွမ်းသူများနဲ့အကျိုးပေါ့နော်ဒီရဲ့ဒီအခမ်းအနားလေးကိုဥဆောင်ဖောင်ဒေးရှင်းရဲ့ကမ်းလန့်မြတ်တာရဲ့နေမှာဒီရှုခင်းသာပန်းချံမှာဒီပန်းချံဓာတ်ပြောပါလေပဲဒီမှာကျင်ပါဖို့အတွက်ရှုခင်းသာပန်းချံလေးနဲ့ခူးနေတယ်ဒီလိုပတ်ဖြစ်ဧရိယာမှာဒီကျင်ပါတဲ့အတွက်ဘာရပြန်ဆိုင်ဆောင်ရပဲပြည်သူလူထုရောအားလုံးပေါ့နော်အဓိကတော့မတန်ဆန်းသူတွေရဲ့ခံစားနေရတဲ့ခံစားမှုတွေရဲ့တန်ဆန်းမှုတွေမှာရှိတဲ့အခြေချင်းတွေကိုဒီပြည်သူလူထုအားလုံးလည်းပဲသိမြင်အောင်ဒီလိုပတ်ဖြစ်ဧရိယာမှာဒီမှာဆက်ဖြစ်တယ်ဒီဇင်ဘာ3ရက်နေ့ကအပြည်ပြည်ဆိုင်မတန်ဆွမ်းသူများနေ့ဖြစ်ပါတယ်အဲအဲဒီဇင်ဘာ3ရက်နေ့မတိုင်ခင်မတန်ဆွမ်းသူများနေ့အကျိုးအစီအစဉ်ကိုဒီ public area ဖြစ်တစ်ခုဖြစ်တဲ့ Rainbow Land ရှုခင်းသာပန်းချံမှာကျွန်တော်တို့ဒါပထမဆုံးအကြိမ်ဆောင်ရွက်နိုင်ခြင်းဖြစ်ပါတယ်အဓိကရည်ရွယ်ချက်ကတော့ဒီမတန်ဆွမ်းသူတွေရဲ့အခွင့်အရေးတွေသူတို့လှုပ်ဆောင်နိုင်စွမ်းတွေကိုလူထုတစ်ရက်လုံးကြည်ကြဲပြန့်ပြန့်ပြရှိဒီတာမကပဲနဲ့အစိုးရတရက်အနေနဲ့လည်းကျမတို့တက်ဆိုင်ရာအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့ကြည်ကြဲပြန့်ပြန့်လှုပ်ဆောင်နိုင်ဖို့ရန်အတွက်ရည်ရွယ်ပြီးတော့ဒီနေ့အစီအစဉ်ကိုတောင်ကြီးမြို့မှာပထမဆုံးအကြိမ်အနေနဲ့ပြုလုပ်ဆောင်ရရချင်းဖြစ်ပါတယ်ညနေပိုင်းမှာတော့ဖျော်ဖြေအစီအစဉ်များနဲ့အခမ်းအနားကိုဆက်လက်ကျင်းပခဲ့တာဖြစ်ပါတယ်